ခုပြောပြောပြောအကြောင်းအရာလေးကတော့ဒီ face ဆိုတဲ့အထက်မှာရှိတယ်ဒီက flash face ဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်ဒါလေးကဘယ်လိုသုံးဝင်လဲဆိုတာလေးပြောပြပေးမှာဖြစ်ပါတယ်အဲဒီကောင်လေးဆိုရင်အခုဥမာကဒီမှာ first name ကိုယူမယ် first name ဆိုရင်တော်နဲ့တာနဲ့ယူရတယ်မယ်ပြီးဆိုရင်ဒီကနေပြီး flash face နှိမ့်တဲ့တာနဲ့အောက်မှာရှိတဲ့ကောင်လေးကကိုယ်အကုန်လုံးရေးဆက်မလို့ auto ကြောက်အောင်မှာဖြစ်ပါတယ်ဒါဆိုရင်အခု flash face ကိုတစ်ချက်ဆန်းကြည့်မယ်ဒါဆိုရင်ဒီမှာဒီကနာမည်တွေက first name ဆိုပြီးတော့ဆွဲထုတ်လိုက်ပါမယ်အဲ့ဆိုရင်ဒီလိုရေးပြပြီဆိုတာနဲ့ဒီမှာရှိနေတဲ့ error's name နဲ့နှိပ်ပြီးတော့ flash face ဆိုတာလေးချက်နှိပ်ကြည့်လိုက်မယ်။ဒါဆိုရင်ဒီမှာကိုကခုနကကိုထပ်ပြီးရေးစရာမလိုတော့ဘဲနဲ့ auto fit သွားတာတွေ့ရပါမယ်။ဒါမျိုးသုံးတာကို flash face လို့ခေါ်ပါတယ်။နောက်တစ်ခုထပ်ပြီးတော့ last name ဆွဲထုတ်မယ်။ဒီလိုမျိုးနှစ်ခါမရေးဘဲနဲ့တစ်ခုတည်းရေးလိုက်ရပါတယ်။ပို့ပြီးလုံးလောက်သွားအောင်လို့နှစ်ချောင်းရေးလိုက်ခြင်းဖြစ်ပါတယ်။ဒီနေရာမှာခုနကဝါဒီယာနဲ့ face ဆိုတဲ့ကောင်နှိပ်တဲ့ပြစီဦးနေခုနှိပ်တော့ပဲနဲ့ keyboard ကနေပြီး control နဲ့ e ကိုနှိပ်လိုက်မယ်။ဒါဆိုရင် auto ပဲဒီမှာဖြည့်သွားတာတွေ့ရပါလိမ့်မယ်။ keyboard ကနေ control ကြီးနှိပ်လိုက်တာပါ။ဒါဆိုတော့ပထမဆုံးစာလုံးကိုဆွဲထုတ်ကြည့်မယ်။ဒါဆိုရင်လည်းဒီလို keyboard ပဲနဲ့ keyboard ကနေ control e ကိုနှိပ်လိုက်မယ်။ဒါဆိုရင်ဒီမှာ p ဒီမှာ k n ဒါဆွဲထုတ်တာတွေ့ရပါမယ်။နောက်ထပ် last name ကိုဆွဲထုတ်ကြည့်မယ်။ဒါဆိုရင်ဒီမှာရှိတဲ့view နေမယ် flash view နှိပ်ကြည့်လိုက်မယ်ဟောဒါဆိုရင်လည်းဒီလိုပဲဆွဲပြီးနှိပ်ပါပါပြီဒါဆိုတော့ first name နဲ့ last name ကိုနှစ်ခုပြန်ပေါင်းကြည့်နေဆိုလဲပုံစံတစ်မျိုးနဲ့ comma လေးကိုပြီးပေါင်းကြည့်မယ်ဆရာမဆိုရင်ဒီလိုပုံစံမျိုးလေးပေါ်ပြီးဆိုရင်အခုဒီမှာ view နှိပ်မယ်နှိပ်ပြီးတော့ flash view နှိပ်လိုက်မယ်ဒါဆိုရင်ဒီမှာ comma လေးနဲ့ပိုင်းခြားလိုက်တဲ့အတွက်ကိုရေးတဲ့အတိုင်းဟိုမှာ comma လေးလိုက်ပြီးဖြစ်သွားပါပြီနောက်ထပ်မှာ phone number တွေကို format ပြောင်းမယ်ဒီကောင်ဆိုရင်39ကတ်နေတယ်ဒါဆိုရင်ကိုက format ပြောင်းကြည့်နေဆိုလိုပဲဒီမှာ39ပါလေးလေးရှိ124 98ဒါဆိုဒီလိုရေးပြီးဆိုအနားခေါက်လိုက်မယ်ဒီမှာ keyboard ကနေပြီး control e ကိုပြန်နှိပ်လိုက်မယ်ဒါဆိုရင်ကိုပေးတဲ့ format တွေအတိုင်းဖြစ်သွားတာကိုတွေ့ရပါမယ်ဒါဆိုရင်တော့ flash face ကိုသုံးတဲ့ပုံစံလေးဖြစ်ပါတယ်ဒါဆိုရင်လွယ်တကူပဲဒီကနန်းလေးကိုပိုင်းခြားလို့ရတယ်ကိုလိုချင်တဲ့ format လေးတွေကိုဒီ flash face နဲ့ပုံစံလေးချပါလို့ရပါတယ်